အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စေဝန်သားဆရာအပြောင်းရွှေ့သတင်းတွေထဲမှာကျွန်တော်တို့နွေရာသီမှာအပြောင်းရွှေ့ဈေးကွက်ကြီးစားဖို့တိတ်မလို့တဲ့အချိန်မှာအခုဥရောပဘောလုံးရာသီကလည်းသုံးပုံနှစ်ပုံကျော်လာပြီးဒီအချိန်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ကစားသမားတွေအတင်းပြောင်းရွှေ့ဖို့တည်ကြတဲ့ကစားသမားတွေတော်တော်များများတက်နေကြပြီ။ဥမာအားဖြင့်ပြတီချာပေါက်အတင်းပြောင်းရွှေ့မဲ့ထဲမှာပြောင်းရွှေ့ကြည့်တဲ့ပြောင်းရမယ်ဆိုရင်ဟာလန်းရှိမယ်အလွတ်ပြောင်းရွှေ့ကြည့်တဲ့မှာအမ်ဘပေးရှိမယ်တစ်ဖက်မှာလည်းတခြားသောထိန်တန်းသောကစားသမားတွေရှိတယ်နာမည်ကျော်စူပါစတာလီယိုမက်ဆီနဲ့ခရစ်ယာရိုနယ်ဒိုကတော့သူတို့ရဲ့အနာဂတ်တွေကိုပြောလာခဲ့တယ်နှစ်ယောက်စလုံးကဒီသဲမှာမပြောရွှင်ဘူးဆိုပေမဲ့လည်းမက်ဆီကလည်းလာမယ့်ရာသီမှာ PSG ကိုအောင်မြင်မှုရဖို့အတွက်အစွမ်းကုန်ကြိုးပမ်းပြီးတော့ဒီသဲမှာဆက်ရှိမယ်ရိုနယ်ဒိုကလည်းမန်ချက်စတာယူနိုက်တက်မှာဆက်ရှိမယ်လို့ပြောလိုက်တယ်ဒါပေမဲ့ကျွန်တော်တို့နွေရာသီမှာအပြောင်းလဲတွေများစွာဖြစ်လာနိုင်တဲ့အသင်းကတီချာပေါက်ထွက်သွားမဲ့ကစားသမားတွေရှိတယ်။နံပါတ်1ကတော့ဒါခီလီယန်အမ်ဘပေပါ။ဘပေကစာချုပ်သက်တမ်းကုန်ပြီး23နှစ်ရွယ်ရှိတဲ့ပြင်သစ်စူပါစတာကရီယယ်မက်ဒရစ်အသင်းကိုတီချာပေါက်ပြောင်းရွှေ့မှာဖြစ်လို့မက်ဒရစ်ကလည်းသူ့ကိုလိုချင်တဲ့လူလူလာလာလည်းရှိတယ်။နှစ်ဖက်ကြားမှာသဘောတူညီမှုအားလုံးရထားပြီးတဲ့အတွက်ကြောင့်စန်ဂျိန်တင်လောက်ခလာစာမျိုးနဲ့ရီယယ်မက်ဒရစ်ကိုပြောင်းဖို့ရှိတယ်။ခီလီယန်အမ်ဘပေရဲ့အပြောင်းရွှေ့ဟာရီယယ်မက်ဒရစ်ဖြစ်လာဖို့များတာအားလုံးသိတဲ့အချိန်မှာရီယယ်မက်ဒရစ်ဘက်ကလည်းတခြားသောကစားသမားတွေရှိတယ်။ဥမာရီယယ်မက်ဒရစ်ကထွက်မဲ့ကစားသမားတွေမှာစာချုပ်သက်တမ်းကုန်မဲ့နာချိုဖနန်ဒက်စ်ရှိမယ်ဖက်ကအစ်ကိုရှိမယ်ဂါရက်ဘေးရှိမယ်မာဆယ်လိုရှိမယ်ဒါကစာချုပ်သက်တမ်းကုန်နေဒီကြားထဲမှာဟာဇက်တို့ဘာလို့မတည်ကြမဲ့ခုနလေးယောက်ကတည်ကြပေါက်ထွက်မယ်ဗျာဘာလို့ဆိုစာချုပ်သက်တမ်းကုန်ပြီဖြစ်လို့သူတို့ကိုယ်တိုင်ကိုလည်းသက်တမ်းမတိုးဘူးလို့ဆုံးဖြတ်ထားတဲ့အချိန်ရီယယ်မက်ဒရစ်ဘက်ကကြည့်တဲ့အခါအမ်ဘပေးရဲ့အပြောင်းရွှေ့ဖြစ်လာမယ်ဒါပေမဲ့ရီယယ်ဘက်ကပြန်ထွက်သွားမယ်ကစားသမားတွေရှိတယ်ဒီကြားထဲမှာလူကာယူဗီတိုလူတခြားကစားသမားတွေလည်းရှိသေးတယ်ဒန်နီဆာဗိုင်းရိုက်ဆိုဘာလို့လဲရှိတယ်ဒါပေမဲ့ဒီကစားသမားတွေကိုလောလောဆယ်မှာစာချုပ်ကကြံတဲ့အတွက်ကြောင့်ပြောဖို့ခက်ပေမဲ့ခုနကစားသမားတွေကတော့စာချုပ်တရားပေါက်ကုံသွားတယ်ကစားမားတွေတစ်ချိန်တည်းမှာပဲအသင်းတော်တော်များများမှာဆိုဥမာဒေါ့မန်ရဲ့ကစားမားဟာလန်ဖြစ်တယ်ဟာလန်ရဲ့ပြောကြည့်စာချုပ်ကယူရို85သန်းဖြစ်တယ်ဒါပေမဲ့သူကဧပြီလကုန်မှာနောက်ဆုံးထားပြီးယူကြည့်စာချုပ်တိုင်းခေါ်ရမှာဖြစ်တယ်ဒါမှမဟုတ်ရှင်ခေါ်လို့မရဘူးသူ့ကိုလိုချင်တာကရီယယ်မက်ဒရစ်နဲ့မန်စီးတီးဖြစ်တယ်မန်ချက်စတာစီးတီးဖြစ်နိုင်တယ်ဆိုတဲ့အကြောင်းမန်ချက်စတာစီးတီးဟာဖေဗရစ်ဖြစ်ပြီးတော့ပြောင်းဖို့သဘောတူညီမှုရတယ်ဆိုပြီးတော့ဖော်ပြထားသူကဘရစ်ရှ်ဒေါ့မန်ရဲ့အကြီးအကဲဖြစ်တဲ့မာတီးယက်ဆာမာကိုယ်တိုင်ဖြစ်နေတယ်ဆိုတော့အဲ့ဒီအတွက်ကြောင့်ဒေါ့မန်ရဲ့အပြောင်းရွှေ့ဟာလန်ရဲ့အပြောင်းရွှေ့ဖြစ်မယ်ဒီကြားထဲမှာထိတ်တန်းအပြောင်းရွှေ့တဲ့မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းနေတဲ့မှာဘာဆိုနာဆိုရင် AC Milan ရဲ့ကွင်းလက်ကစားမဖရန့်ကက်ဆီကိုခေါ်ယူဖို့သဘောတူညီမှုရသွားပြီလောက်ခလာစာကမီလန်မှာထပ်ပူရမယ်ပြောင်းရွှေ့ခြင်းမပီးရဘူးအပူစုချင်းဝင် bonus တွေပေါင်းနေတဲ့အတွက်ကြောင့်ဖရန့်ကက်ဆီဟာဘာဆိုနာအသင်းကိုရွေးချယ်လိုက်တယ်လက်မှတ်ထိုးကြီးစေတန်းအပါဝင်တခြားသောခံစားမှုတွေနဲ့ IB ကိုကွင်းလက်လူကရာယာတိုရီရဲ့ recommend ပေးမှုနဲ့ AC Milan ကနေထွက်ပြီးတော့ဘာဆိုနာကိုရွေးချယ်လိုက်တယ်ဘာဆိုနာကနောက်ထပ်ခေါ်ထားတဲ့နောက်တစ်ယောက်က Andrea Christensen ပါ Chelsea ရဲ့နောက်ခံလူဖြစ်တဲ့ Chelsea နဲ့စာချုပ်သက်တမ်းကုန်ဆုံးပြီးမူလကသက်တမ်းတိုးနိုင်ပွဲရှိတယ်လို့ဆိုထားပြီးတော့မှသက်တမ်းမတိုးပဲထွက်သွားတော့မယ့်သူဖြစ်ပြီးတော့ Andrea Christensen ဟာဘာဆိုနာအသင်းကို၄နှစ်စာချုပ်ပါအချက်လျားနောက်ထပ်တစ်နှစ်ထပ်ပူရတဲ့အချက်တွေ၅နှစ်နဲ့သူတို့ပြောင်းမယ်ဆိုတော့ဘာဆိုနာက၂ယောက်ခေါ်လိုက်တယ်ဒီနေရာမှာဘာဆိုနာဘက်ကစာချုပ်ရောဘတ်တိုကတရားပေါက်စာချုပ်သက်တမ်းကုန်လို့ထွက်မယ်အခြားထွက်ခွာမယ့်သူတွေရှိပေမဲ့အခုလောလောဆယ်မှာကျွန်တော်တို့ Chelsea ဘက်ကိုကြည့်ရင်အသင်းကောင်းဆောင်စီစာအစကရီတာစာချုပ်ကရာသီကုန်မှာသက်တမ်းကုန်မယ် Chelsea နဲ့ Britain ဆိုရာရဲ့ကန့်သတ်မှုတွေပိတ်ဆို့မှုတွေဆက်ရှိနေမယ် Ibrahimovic အချိန်နေတဲ့မှာဆက်ပြီးတော့ပေါဝင်ပတ်သက်နေအောင်မယ်ဆိုရင်စီစာအစကရီတာလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားရမယ်ဘာကြောင့်လဲဆိုတော့သက်တမ်းတိုးလို့မရဘူး Chelsea ဘက်ကလည်းအဆင်ပြေရင်စီစာအစကရီတာကအသင်းမှာဆက်နေကောင်းနိုင်ပေမဲ့ Chelsea ကအဆင်မပြေရင်စီစာအစကရီတာထွက်သွားနိုင်လို့စီစာအစကရီတာရှိမယ်ပြီးတာနဲ့ Antonio Rudiger ရှိမယ်တရားပေါက်စာချုပ်သက်တမ်းကုန်ပြီး Movic ရဲ့ဆန်ရှင်မဖြစ်ခင်မှာကလပ်သင်းနဲ့ပုဂ္ဂိုလ်ဆိုင်ရာ agreement ရပြီးသက်တမ်းတိုးဖို့ပြင်ဆင်ထားပြီးမှဒီကိစ္စတွေအားလုံးဖြစ်သွားတဲ့အတွက်ကြောင့် Antonio Rudiger လည်းထွက်ဖို့ရှိတယ်။ Rudiger ကလည်းလက်ရှိမှာ Manchester United အပါအဝင် Real Madrid နဲ့တခြားထိပ်တန်းကလပ်တွေအားလုံးလိုက်နေတယ်။ဆိုတော့ဒါ Premier League မှာရှိတဲ့အသင်းပေါ့။ဆိုတော့ Arsenal ကိုပြန်ကြည့်တဲ့အခါမှာ Alexander Lacazette ကစာချုပ်သက်တမ်းကုန်ပြီးတခြားပေါ့အသင်းထွက်နိုင်လို့ Arsenal ကသက်တမ်းတိုးကောင်းတိုးနိုင်ပေမဲ့တစ်နှစ်လားနှစ်နှစ်လားမတိကြလို့အခုလောလောဆယ်မှာ West Ham United ရဲ့သူ့ရဲ့ Clubhouse Lyon နဲ့ Atletico Madrid အသင်းတွေကလည်း Lacazette ကိုလိုက်နေတယ်။ Eddie Nketiah ကလည်းသက်တမ်းကုန်ဆုံးပြီးဖြစ်လို့သူလည်းထွက်ခွာမှာဖြစ်ပြီးတော့မိုဟာမက်အန်နီနီလည်းစာချုပ်သက်တမ်းကုန်ဆုံးလို့သူလည်းထွက်ခွာမှာဖြစ်ပြီးတော့ Arsenal ကဝီလျံဆလီဘာကိုပြန်ခေါ်ဖို့ရှိတယ်တခါ
แมนเชสเตอร์ยูไนเต็ดကိုကြည့်ရင်ကွင်းလေကစားမှာဂျက်စီလင်ကာစာချုပ်တက်တန်ကုန်ဆုံးလို့အတင်းကပြောင်းရွှေ့ပြီးရာသီကုန်မှာပြောင်းရွှေ့ဖို့ရှိတဲ့အခါမှာပရီးမီယာလိကနျူကာဆယ်တို့ဝက်ဆမ်တို့အပြင်စီးရီးအေကကလပ်တွေကိုလည်းသူသွားချိတ်ဆက်နေတယ်ပြီးခဲ့တဲ့ရက်ပိုင်းကမီလန်ထိသွားပြီးတော့အီဘရာဟီမိုဗစ်နဲ့တောင်တွဲခဲ့တဲ့လင်ကာကို AC မီလန်အတင်းနဲ့ရိုမာအတင်းကခေါ်ချင်တယ်သူပြင်ရိုမာကသူ့ရဲ့ဆရာဟောင်းမော်ရင်ဂျိုကပြန်ခေါ်ချင်နေတဲ့အတွက်လင်ကာတယောက်လည်းအီတလီကိုပြောင်းသွားနိုင်ပြီးမဲ့တေချာပေါက်ထွက်မယ်ဖော့ပါကလည်းစာချုပ်တက်တန်ကုန်ဆုံးလို့ထွက်မယ်လို့ဆိုထားတဲ့အကြောင်းဖော့ပါရဲ့အပြောင်းအရွှေ့ကလည်းတေချာပေါက်ဖြစ်ပြီဆိုတော့ဖော့ပါကလည်းဒါ United ကိုလမ်းခွဲတဲ့အခါ PSG လားနောက်မှရှိတခြားသောဘယ်ကလပ်တွေလဲတချို့ report တွေမှာဆိုရင် Manchester City ရဲ့ Pep Guardiola က2018ခုနှစ်တုန်းကဖော့ပါကိုခေါ်ယူမဲ့အခွင့်အရေးရခဲ့ပြီးတော့ဖြစ်နိုင်ခြေရှိတယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့အခုနောက်ပိုင်းတော့မတွေ့ရဘူးတခါ United မှာ Edison Cavani လည်းစာချုပ်တက်တန်ကုန်ဆုံးလို့ရာသီကုန်မှာထွက်မှာဖြစ်ပြီးမဲ့ဒီလိုဆက်ရှိမယ်လို့ဆိုထားတယ် Rushford ကတော့ဒါစာချုပ်ကြံတော့ပြောဖို့တော့ခက်တယ်တခါ Liverpool ကိုကြည့်ရင်စာချုပ်တက်တန်ကုန်ဆုံးမဲ့သူက Divo Origi ဖြစ်တယ်26နှစ်အရွယ်ရှိတဲ့ Belgian တိုက်စင်မှုကလူ ideas ရောက်လာတဲ့အချိန်မှာပို့ပြီးကစားခွင့်နေတဲ့အတွက်ကြောင့်သူလည်းအသင်းပြောင်းရွှေ့ချင်ပြီးတော့ Liverpool ကနောက်ထပ်ထွက်ခွာသွားနိုင်တဲ့ကစားသမားတစ်ယောက်ဖြစ်ပြီးတော့သူလည်းထွက်သွားနိုင်ဖို့ရှိတယ်။ Spurs အသင်းမှာတော့စာချုပ်တက်တန်ကုန်ဆုံးမဲ့ကစားပါးတွေတိတ်မရှိတဲ့အချိန်မှာ Hugo Lloris ကိုတက်တန်တိုးထားပြီးတော့တစ်ဖက်က Emerson Royal ကိုတော့ရောင်းချဖို့ပဲပြင်ဆင်လျက်ရှိတယ်။လက်ရှိအချိန်ကြီးရတာ Premier League club အသင်းထဲမှာ Man City ဆိုရင်တော်တော်နေတယ်ဗျာ။အသင်းကောင်းဆောင် Fernandinho တယောက်လောက်ပဲစာချုပ်တက်တန်ကုန်လို့ထွက်ဖို့ရှိတယ်။ဥရောပဘက်ကိုပြန်ကြည့်တဲ့အခါ Inter Milan ကတက်တန်ကုန်တော့မဲ့ Alexis Sanchez, Ivan Perisic နဲ့ Marcelo Brozovic တို့၃ယောက်ကိုတက်တန်တိုးဖို့လို့ဂိုးသမားဖြစ်တဲ့ Handanovic ပေါ့အခုလောလောဆယ်မှာဒီကစားသမားတွေကိုတက်တန်တိုးဖို့လုံးဝသဘောတူညီမရသေးတော့တေးကြတဲ့ Ivan Perisic ရဲ့ Brozovic ရဲ့ Alexis Sanchez ရဲ့ Handanovic ရဲ့၄ယောက်ထဲကမယောက်တော့တော့ထွက်သွားနိုင်ကောင်းချစ်တယ်။ဒီချိန်ထဲမှာပဲ BSG အသင်းရဲ့တောင်ပံကစားမ Angel Di Maria ဆိုလဲစာချုပ်တက်တန်ကုန်ပြီ။ရာသီကုန်မှာစာချုပ်တက်တန်ကုန်ဆုံးပြီဖြစ်တဲ့ကြောင့် BSG ကသူ့ကိုတက်တန်မတိုးဖို့ဆုံးဖြတ်တဲ့အထွတ်တီးကြတဲ့သူ့လက်အသင်းပြောင်းရွှေ့မှာဖြစ်တဲ့အခုလောလောဆယ်မှာ Benfica အသင်းကသူ့ကိုစိတ်ဝင်စားနေလို့ Premier League က Newcastle အပါဝင်ထိတ်တန်းတော့အသင်းတွေကလည်း Di Maria ကိုခေါ်ချင်နေတာလည်းဖြစ်တယ်။နောက်တစ်ခုကတော့ AC Milan အသင်းကအပြောင်းရွှေ့တစ်ခုကိုခေါ်လိုက်တယ်။အဲ့ဒါကဘာလဲဆိုတော့ပြင်သစ်ကလပ် Lille ရဲ့ကွင်းလေကစားမ Renato Sanchez ပါ။ပေါ်တူဂီလေရွေးစဉ်ကွင်းလေကစားမကို Milan က Euro 25တန်းနဲ့ခေါ်ယူလိုက်တယ်ဆိုတဲ့အချက်ပဲ။ဆိုတော့အပြောင်းရွှေ့ကတေချာပေါက်ဖြစ်တဲ့ကြောင့်ဒီကစားမကလည်း Real Madrid မှာပြောင်းရွှေ့ဖို့ဖြစ်တယ်။ဒီကစားမ Manchester City က Julian Alvarez ကိုခေါ်ထားသလိုတစ်ဖက်မှာ AC Milan က Lille ရဲ့နောက်ခံလူ Boatman ကိုလည်းခေါ်ယူဖို့သဘောတူညီမှုရလို့နှီးပါရှိတယ်လို့ဆိုတယ်။တချို့ပြင်သစ် Media Report တွေမှာဆိုရင် Real Madrid ကမိုနာကိုကွင်းလေကစားမရှိုမာနီကို Euro 65တန်းနဲ့အပိုစုချင်းငွေလက်မှတ်ထိုးခြင်းအပါအဝင်တိုးတက်85တန်းနဲ့ခေါ်ယူဖို့သဘောတူညီမှုရထားတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဆိုတော့အပြောင်းရွှေ့မှာဥရောပထိပ်တန်းကလပ်အသင်းတော်တော်များများရဲ့အပြောင်းရွှေ့တွေမှာတချို့အလွတ်ပြောင်းရွှေ့ခြင်းနဲ့ဖြစ်ထားတဲ့အပြောင်းရွှေ့တွေတော်တော်များများရှိတယ်ဒါဂျူဗန်တက်ဆိုရင်ရာသီကုန်မှာဖော်လို့ဒီဘာလာစာချုပ်တက်တန်းကုန်ဆုံးမယ်အခုချိန်ထိဒီဘာလာရဲ့စာချုပ်အတွက်လုံးဝကိုပြင်ဆင်နိုင်ခြင်းမရှိသေးသလိုဒါဂျူဗန်တက်ကဒီဘာလာအပါအဝင်ကစားမ6ရောက်လောက်စာချုပ်တက်တန်းကုန်မယ်တချိန်တည်းမှာပဲလော်ရန်ဆိုအင်စင်ညာဆိုရင်နာပိုလီကထွက်ပြီးတော့မေဂျာလိကလပ်တိုရင်တိုကိုပြောင်းမှာဖြစ်လို့တခြားသော CDA အသင်းတွေဒါ PSG အသင်းကလည်းပူရှံနေတဲ့ကစားမတွေအများကြီးအပြောင်းလဲတွေကြားမှာအပြောင်းရွှေ့တွေကအများကြီးပေါ့အခုဘိုင်ယန်ဆိုရင်နောက်ခံလူနီကလပ်ဆူလေးဆိုရင်ဒေါ်မန်ကိုအလိုပြောင်းရွှေ့ခြင်းနဲ့ပြောင်းသွားပြီဆိုတော့ဒါကတော့ဥရောပတစ်ထိုင်လုံးကနွေရာသီအပြောင်းရွှေ့မှာဖြစ်လာနိုင်ပွေရှိလို့ဖြစ်သွားနေတဲ့အပြောင်းရွှေ့တွေအလိုပြောင်းရွှေ့ခြင်းနဲ့ဖြစ်နေတဲ့အပြောင်းရွှေ့တွေအားလုံးကိုစူးစီးပေါ်ပြလိုက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်